စုဘူးတောင်းကျမ်းမှုတွေဖြစ်ပွားနေတဲ့ဖိလစ်ပိုင်နိုင်ငံတောင်ပိုင်းမှာကက်သလစ်ဘာသာဝင်တွေကိုအစုလိုက်အပြုံလိုက်ဘုံခွဲတိုက်ခိုက်မှုအတွင်းလူ၄ဦးထက်မနည်းသေဆုံးကဒါဇင်နဲ့ချီဒဏ်ရာရရှိခဲ့ပြီးနောက်တမ်ဒါဖာဒီနန်မာကိုစ်ကပြည်ပအကြမ်းဖက်သမားတွေကိုအပြစ်တင်လိုက်ပါတယ်။နိုင်ငံရဲ့အကြီးဆုံးမွတ်စလင်မြို့တော်မာရာဝီရှိမင်နာဒါအိုပြည်နယ်တက်ကတိုအားကစားရုံမှာမနက်ခင်းဝဲပြူချိန်ပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။ဖောက်ခွဲပစ္စည်းတစ်ခုကြောင့်လူ၄ဦးသေဆုံးခဲ့ပြီး50ခန့်ဒဏ်ရာရရှိခဲ့ကြောင်းရဲတပ်ဖွဲ့ဒုတိယဗိုလ်ချုပ်ကြီးအမန်နျူရယ်ပါရယ်တာကပြောကြားခဲ့ပါတယ်။ဒါဟာမကြသေးမီရက်များအတွဲမှာအစိုးရကအစ္စလာမစ်စစ်သွေးကြွအုပ်စုတွေအပေါ်စစ်စင်ရေးများဆက်တိုက်ပြုလုပ်ခဲ့မှုအတွက်လက်တုံပြန်တိုက်ခိုက်ခဲ့ခြင်းဖြစ်နိုင်ကြောင်းအခြားလုံခြုံရေးအရာရှိများကပြောကြားခဲ့ပါတယ်။လာနာအိုဒေစာပြည်နယ်အစိုးရရဲ့ Facebook စာမျက်နှာမှာတင်ထားတဲ့ဓာတ်ပုံတွေအရအနက်ရောင်အကွက်တွေစွန့်ထင်းနေတဲ့အားကစားရုံကျမ်းပြန်မှာပြန့်ကျဲနေတဲ့ပလတ်စစ်ထိုင်ကုန်တွေမှန်ကွဲစာတွေနဲ့အပြက်အစီးတွေကိုတွေ့မြင်ကြရပါတယ်။ဖိလစ်ပိုင်မှာနိုင်ငံရဲ့အကြီးဆုံးသဘောအုပ်စုဖြစ်တဲ့ Moro Islamic လွတ်မြောက်ရေးတပ်ဦးနဲ့အစိုးရကြောင့်2014ခုနှစ်မှာငြိမ်းချမ်းရေးစာချုပ်ချုပ်ဆိုနိုင်ခဲ့ပြီးအသေးအပြောက်များတဲ့လက်နက်ကိုင်ပုံကံမှုအဆုံးတက်ခဲ့ပါတယ်။ဒါပေမဲ့ IS အဖွဲ့ကိုတစ်ဆာခံတဲ့စစ်သွေးကြွတွေအပါအဝင်ငြိမ်းချမ်းရေးကိုသဘောမတူတဲ့မွတ်စလင်အဖွဲ့ငယ်တွေကြံရှိနေပြီးကွန်မြူနစ်သဘုံတွေနဲ့အတူအဲ့ဒီဒေသမှာလှုပ်ရှားနေပါတယ်။